Tang lo tami lo alo me mingla ba sia ma ka do tang lo tami lo go dutiya dan myama sa go tin cha pe ma phit par de dutiya dan myama sa phat sa de ka a tat mya go tin cha cha so la go sia ma di ni tang lo tami lo go mya win tin cha pe ma phit par de da so yin sia ma ro ne atu di tin gan sa le go le la chi ya aw no ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့အခန်းကအသက်လက္ခဏာတိမှတ်စိအားဒီနဲ့တွဲချမှာ၅ရက်ကကာကြီးအလုံးကြီးတင်တချမ်းငယ်ကတဲ့အသက်များကိုသင်ကြားချစို့လားကိုသင်ကြားပေးမှာဖြစ်ပါတယ်။ဒါဆိုရင်ဆရာမတို့အကပုံလေးကိုကြည့်ရအောင်။အကပုံလေးမှာဆိုရင်အလုံးကြီးတင်တချမ်းငယ်ကတဲ့အအဲ့ဒီစလုံးပေါင်းလေးကိုတွေးမှာပါ။အဲ့ဒီစလုံးပေါင်းလေးကိုကြည့်ပြီးတော့ဒီနေ့သင်ခန်းစာကလုံးကြီးတဲ့တခြားငင်ကတက်ကိုသင်ကြားမှာဖြစ်ပါတယ်။ဒါဆိုရင်ဆရာမနဲ့တူတူနောက်ဆက်ပြီးတော့သင်ခန်းစာလေးတွေကိုလေ့လာကြည့်ရအောင်နော်။ဒါဆိုရင်ဆရာမတို့ကျောင်းလုံးစာအုပ်စာမျက်နှာ48ကအခရာလေးတွေနဲ့ဒီနဲ့တွဲပြီးတော့ဆရာမတို့တွေဒီရေးသားပုံလေးတွေကိုလေ့လာကြည့်ရအောင်။ရေးသားပုံလေးတွေကိုလေ့လာမယ်ပြီးရင်အတန်ထွက်လေးတွေကိုလည်းဆံမနဲ့အတူတူလေ့လာကြမယ်ပထမအုပ်ဆုံးစကားလုံးလေးကိုလေ့လာကြရအောင်ပထမအုပ်ဆုံးစကားလုံးလေးကလုံးကြီးတဲ့တခြားငယ်ကတတ်ပဲဖြစ်ပါတယ်ဆံမကရှေ့ကနေအတန်ထွက်တီးဆိုပြမယ်တအားလို့သမီးတို့ကအနောက်ကနေ like ဆိုရမယ်နော်ကာကြီးလုံးကြီးတဲ့တခြားငယ်ကတတ်ကငါလုံးကြီးတဲ့တခြားငယ်ကတတ်ငါစာလုံးလုံးကြီးတင်တခြားငယ်ကတ္တဆတောင်ဝင်းပူလုံးကြီးတင်တခြားငယ်ကတ္တတကဲတအားသမီးတို့သိတော်တာဆရာမတို့လုံးကြီးတင်တခြားငယ်ကတ္တကိုလေ့လာပြီးတဲ့နောက်မှာနောက်တစ်လုံးနေနဲ့ရပ်ပင်လုံးကြီးတင်တခြားငယ်ကတ္တကိုဆက်လေ့လာမှာဖြစ်ပါတယ်တအားသမီးတို့ထုံးစံနာမယ်ဆရာမတီဆိုတာလေးကိုနားထောင်ပြီးအနာကနေ like ဆိုရမယ်နော်ကာကြီးရပင်းလုံးကြီးတင်တခြားငယ်ကတ္တချက်ငယ်ရပင်းလုံးကြီးတင်တခြားငယ်ကတ္တချက်ဘာတခြားရပင်းလုံးကြီးတင်တခြားငယ်ကတ္တဖြောက်ကဲဟုတ်ပါပြီသားတို့သမီးတို့ရေကဲဒီတစ်ခါတော့ရရင်လုံးကြီးတင်တခြားငယ်ကတ္တကိုလေ့လာရမှာဖြစ်ပါတယ်ကဲကဲဒါဆိုရင်ဆရာမနဲ့အတူတူလေ့လာရအောင်ကာကြီးရရင်လုံးကြီးတင်တခြားငယ်ကတ္တချခါခွေရရင်လုံးကြီးတင်တခြားငယ်ကတ္တချပါဆောင်ရရင်လုံးကြီးတင်တခြားငယ်ကတ္တပြကဲရရင်လုံးကြီးတင်တခြားငယ်ကတ္တကိုတအားတော့သမီးတို့ဆော်တာသိတော်တာပဲဒီတခါဟတ်ထိုးလုံးကြီးတင်တခြားငယ်ကတ္တကိုလေ့လာရအောင်နာငယ်ဟတ်ထိုးလုံးကြီးတင်တခြားငယ်ကတ္တနမဟတ်ထိုးလုံးကြီးတင်တခြားငယ်ကတ္တမရာဂဟတ်ထိုးလုံးကြီးတင်တခြားငယ်ကတ္တရှလာဟတ်ထိုးလုံးကြီးတင်တခြားငယ်ကတ္တလကဲတော့သမီးတို့သိတော်တာပဲဒါဆိုရင်ဆရာမတို့နောက်ထပ်သင်ခန်းစာကိုလေ့လာကြမယ်ကိုနာရောကတအားသမီးတို့ကဆံမနဲ့တူတူရွတ်ဆိုပြီးသွားပြီဒီတခါတော့ဆံမတို့ကဘာလုပ်မလဲဆိုရင်စကလုံးလေးတွေကိုထပ်ကရဲဖတ်ကြည့်ရေးကြည့်ကြမယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တအားတို့သမီးတို့ကိုဆံမကသင်ကြားပြမှာဖြစ်ပါတယ်ဒါဆိုရင်ဆံမတို့ဒီစကလုံးလေးတွေကိုဖတ်ကြည့်ကြမယ်ပထမအုပ်ဆုံးဖတ်ကြည့်တဲ့အခါမှာဒီစကလုံးလေးတွေကိုတအားတို့သမီးတို့ကလက်ညှိုးလေးနဲ့ထောက်ပြီးတော့ဖတ်ကြည့်ရမယ်နော်ကဲဆံမနဲ့တူတူဖတ်ကြည့်ရအောင်ကာကြီးလုံးကြီးတင်တခြားငယ်ကတ္တကကာကြီးရပင်းလုံးကြီးတင်တခြားငယ်ကတ္တကြကာကြီးရရင်လုံးကြီးတင်တခြားငယ်ကတ္တကြနာငယ်ဟတ်ထိုးလုံးကြီးတင်တခြားငယ်ကတ္တနကဲတော်လိုက်တာကဲအဲ့လိုဆံမနဲ့တူတူဖတ်ကြည့်ပြီးသွားပြီဆိုရင်ဒါတော့သမီးတို့ရဲ့လေးချောင်းမြင်လေးလှစာအုပ်ထဲမှာဒီစကားလုံးလေးတွေကိုရေးကြည့်ကြပါအောင်ကွယ်
တို့သမီးတို့ကစကားလုံးလေးတွေကိုဖတ်ကြည့်ပြီးသွားပြီးရေးလေးရေးကြည့်ပြီးသွားပြီဆိုရင်ဒီတခါဆရာမတို့ကရုပ်ပုံကလေးတွေရှိကြရဲ့ဖတ်ကြည့်ရေးကြည့်ကြမယ်ဆိုတဲ့သင်ခန်းစာကိုဆက်လေ့လာကြရအောင်ဆရာမတို့ကျောင်းတုံးစာအုံးစာမျက်နှာ49မှာတအားသမီးတို့လေ့လာရမှာပါ။ကဲဒီလိုဆိုရင်ဆရာမတို့ဆက်လေ့လာကြရအောင်အရင်ဆုံးပုံလေးကိုကြည့်လိုက်မယ်။အဲ့ဒီပုံလေးကဘာပုံလေးလို့ခေါ်လဲ။တအားသမီးတို့ကျောင်းမှာလည်းရှိတယ်ဟုတ်တယ်ဒီပုံလေးကစာကြည့်တာလို့ခေါ်တယ်။ကဲဒါဆိုရင်ဆရာမတို့စာကြည့်တဲ့စာလုံးပေါင်းလေးကိုလေ့လာရအောင်။ဆရာမကအရှိကနေတောင်းပေးမယ်။တအားသမီးတို့အနောက်ကနေ like ဆိုရမယ်နော်။စာလုံးရေးချာစာကာကြည့်ရရင်ညတဲ့ကြည့်အကမြင်ကြည့်စာကြည့်တောင်းဝင်ပူလုံးကြည့်တင်တခြားငယ်ကတတစာကြည့်တာแกถ้าส่วนตารุตะมีโดดีปงนี้โหจีบ่าอ๋องบาลีโลขอเลยဟုတ်တယ်တာတို့သမီးတို့ဒီပုံလေးကိုတာတို့သမီးအိမ်မှာလည်းမြင်မှုလေကျောင်းနေမှာလည်းမြင်မှုလေအဲ့ဒီပုံလေးကဘာလဲဆိုရင်အမောက်ပုံလို့ခေါ်တယ်တာတို့သမီးတို့အိမ်မှာကျောင်းမှာအမောက်တွေကိုတွေ့တဲ့နေရာမှာမကြည့်ချဘူးတာတို့သမီးတို့ရဲ့အမောက်တွေကိုဘယ်ထဲမှာထည့်ရမလဲဆိုရင်အမောက်ပုံထဲမှာစနစ်တကျထည့်ပြီးရမယ်ဒါဆိုရင်ဆရာမတို့စာလုံးပေါင်းလေးလေ့လာကြည့်ရအောင်အမဟတ်ထူလုံးကြီးတင်တခြားငယ်ကတမ်းမပါစားတိတိတိချောင်းငယ်ပုံဝစားနှလုံးပါပုံအမပုံနောက်ထပ်ပုံလေးကိုသားတို့သမီးတို့ကြည့်ပါအောင်နောက်ထပ်ပုံလေးကဖာပုံလေးတွေ့လေဟုတ်တယ်အိမ်ပုံလေးတွေ့တယ်အိမ်ပုံနောက်မှာရိုးတနက်အိမ်မဟုတ်ဘောနော်သူကဖာအိမ်လေးလဲဆိုရင်တအိမ်လေးကဲဒါဆိုရင်ဆရာမတို့ဒီစလုံးပိုင်းကိုလည်းဆရာမနဲ့တူတူလေ့လာကြည့်ရအောင်တာဝင်ပူလုံးကြီးတင်တချောင်းငယ်ကတတအလုံးကြီးတင်မတ်တဲ့အိမ်တောင်းအိမ်ကဲဒီပုံလေးကိုကြည့်ရအောင်သားတို့သမီးတို့ဒီပုံလေးမှာဘာလုပ်နေရလို့ထင်လဲဟုတ်တယ်သားတို့သမီးတို့ကောက်ဆောက်နေတယ်အဲ့ဒီမှာကောက်ဆောက်နေတဲ့အတော်ကြီးတွေအန်တီကြီးတွေမမတွေကိုသားတို့သမီးတို့တွေ့ရနော်ကဲအဲ့ဒီဆရာမတို့ကောက်ဆောက်နေတဲ့အတော်ကြီးတွေအမကြီးတွေအန်တီကြီးတွေကိုဆရာမတို့ကလေးစားသမှုနဲ့ကောက်ဆောက်သမားလို့ခေါ်တယ်ဒါဆိုရင်ဆရာမတို့ကအဲ့ဒီကောက်ဆောက်သမားစာလုံးပေါင်းလေးကိုလေ့လာကြည့်ရအောင်တဝေထို့ကကြည့်ရေချာကတ္တကစာလုံးလုံးကြည့်တင်တခြားငယ်ကတ္တဆကောက်ဆောက်တမကောက်ဆောက်သမားဒါဆိုရင်ဆရာမတို့ဒီပုံလေးကိုဆက်လေ့လာကြည့်ပါအောင်ဒီပုံလေးကဘာတွေတွေ့လဲဘာအခင်းတွေကိုတွေ့လဲဟုတ်တယ်တအားသမီးတို့ဒီထဲမှာစောက်ပြိုးခင်းတွေကိုတွေ့တယ်ဆရာမတို့ပေါ့နော်အဲ့ဒီမှာဆိုရင်တတိဝလန်နေလက်ဖက်တို့ဘာတို့ကိုစောက်တယ်ပေါ့နော်အဲ့ဒါကိုစောက်ပြိုးခင်းလို့ခေါ်တယ်ကဲဒါဆိုဆရာမတို့ဆလုံးပေါင်းလေးလေ့လာကြည့်ရအောင်စာလုံးလုံးကြီးတင်တခြားငယ်ကတဆပါစာရပင်းလုံးကြီးတင်တခြားငယ်ပြိုးဝစာနှလုံးပါပြိုးခါခွေးကတခင်းဝစာနှလုံးပါခင်စောက်ပြိုးခင်းကဲဒီတခါအိုးအေးတွေကဘာလုပ်နေလဲဆိုတာလေ့လာကြည့်ရအောင်အိုးအေးတွေကရေထဲမှာဘာတွေကိုပြစ်ချနေလဲဆိုရင်ဟုတ်တယ်ပတ်ကုန်ကိုပြစ်နေတယ်ဒီလိုပတ်ကုန်ပြစ်ပြီးတော့ဆရာမတို့ကငါးမွေးမြူရေးမှာငါးဖမ်းတဲ့အလုပ်တွေလုပ်ကြရတာပေါ့နော်ကဲဒါဆိုရင်ဆရာမတို့ဒီပတ်ကုန်ဆိုတဲ့ဇလုံးပန်းလေးကိုပန်းကြည့်ရအောင်ဘာသာလုံးကြည့်တယ်တခြားငယ်ကတက်ပကာကြီးဝါဆွဲနဲ့တက်ကုန်ပတ်ကုန်ကဲဒီတခါမှာတော့တအားသမီးတို့တွေ့ချာမှာကဘာလေးကိုတွေ့လဲဆိုရင်ဟုတ်တယ်တအားသမီးတို့ဖြေတာမှန်ပါတယ်အဲ့ဒီဟာလေးကဘာပုံလေးလဲဆိုရင်ငှက်တောက်ပုံလေးပေါ့နော်ကဲငှက်ကလေးတွေကသူတို့ရဲ့အတောက်ကြီးတွေမှာနေတယ်ငှက်တောက်ပုံလေးကဲဒါဆိုရင်ငှက်တောက်ကိုဆံမတို့စလုံးပေါင်းကြည့်ရအောင်ငါဟတ်ထုကတန်ငှက်တာလုံးကြည့်တယ်တခြားငယ်ကတတငှက်တောက်ကဲနောက်ထပ်ပုံလေးကတော့တအားတို့သမီးတို့အာကစားနီးတစ်ခုကိုတွေ့မှာပါအဲ့ဒီအာကစားနီးကဘာအာကစားနီးလဲဆိုရင်ပောက်ကျော်ချင်းလို့ခေါ်တယ်နော်ကဲဒါဆိုရင်ဆရာမတို့ဒီပောက်ကျော်ချင်းအာကစားနီးဖြစ်တဲ့ပောက်ကျော်ချင်းဆိုတဲ့ဇာလုံးပေါင်းလေးကိုဆရာမတို့ပေါင်းကြည့်ရအောင်ပါစာလုံးကြီးတင်တခြားငယ်ကတက်ပောက်တဝေထိုးကကြည်ရပင်းရေးချရှိထိုးကျော်ပောက်ကျော်ခါခွေရရင်ငတ်တဲ့ချင်းဝစားနှလုံးပေါင်းချင်းပောက်ကျော်ချင်း
แกน้าส่งปองลีโอจีเมน้าส่งปองลีกาตาลุตมีรูตีเลยบ้ากังลีเลยเฮ้เดนตาลุตมีรูพี่อาเย็นต่อราเบอันนี้กังลีอาตาบ้ากังลูกขอเลยแกตาส่งสามารุเนตุตุสลองบางจีอาตายีชาวเวสานาลองบ้าตาบ้าซาลองจีเดนเดชางเงกัดแต่บ้าตาบ้าตาวีโทกาจีเอชางกัดแต่กังตาบ้ากังแกถ้าส่วนใหญ่สามารถสลองมังลีเด็ดในทีวีชอบมังลีเดียวเลยจีบีด้วยสุดแต่ตัวพี่ที่จะขาดจะรอเสียมากาตาลุตมีดูกูสลองมังตะปงมาปังพี่รอกูตาลุตมีดูกาที่สลองมังตะปงลีเดียวกูกูบาร์เรากูปังจีอาเมแต่แกรู้ตาลุตมีดูปังอะไรแค่แค่สิ่งเดียวส่วนใหญ่พี่น้ำมาสิ่งเดียวพี่พี่มีมีอู้ถอดออกมามาเลยกูกูนี่พี่ปังข้างลุยอะไรถ้าส่วนใหญ่เสียมากาที่สลองมังลีเดียวมาปังพี่รออยู่เนี่ยแต่ถอดได้ไหมเปียบเปียบไหมตาลุตมีดูกะแต่ที่กะตีชานาทางอะไรเนาะแกถ้าส่วนปฐมสาช่างนี่มาสิเดสกัดลงลีดีกูตาอุตมีดูอันตันถอดเปียบยามเองตีชานาทางไหมเนาะปฐมอุทรงะแปะแสงมีมยักลีตะจากทีโยอาสักขงสักดูดิอาช่างมาสิอาลีดีเปียบยามบามเองวันปักจงจักตักขักสักยักลังลังเลเลแกดีสลองเลเลกูตาลุตมีดูกาดีวิดีโอเลกูแชร์ปีดอตาลุตมีดูสลองปังเลเลกูเลเจนจีบ้างแกถ้าส่วนใหญ่ตาลุตมีดูดีนี่เสียมันเนี่ยดูดูเลเจนเงเร่จะมาสาขาอัตตลักษณะที่มันเสียงามาป่าวเนี่ยลองจีเดินตะช่างเงกัดแต่กูตาลุตมีดูตีว่าไปลูเสียมาอยู่สบายเลยเสียมารู้ที่จะแพ้ติงเงาสามาเสียมันเนี่ยดูดูลีลาไปเรื่อยตัวจังตาลุตมีดูกองลงกูชีสุดเต็มมาเลยเสียมารู้นักติงเงาสามาอย่าเลยส่งด้วยจ้ากองลงสิบป่าวเนี่ยสามเนี่ยลีลาไปเรื่อยตัวจังตาลุตมีดูอาลงกูชีสุดเต็มมาเลยอาลงกูที่จะแพ้ตัวน้องสลักบาเร